music video တော်တော်များများကိုရိုက်ကူးခဲ့ပြီးတော့ fashion ကြက်ကြဝစားစင်ပုံလေးကြောင့် main clip ပြည့်တဲ့အခိုင်အမာရရှိခဲ့ပါတယ်။အထူးသဖြင့် video ကားပေါင်းများစွာကိုရိုက်ကူးခဲ့ရကနေအောင်ရဲလင်းဆိုပြီးတော့နိုင်ငံကျော်မင်းသားတစ်ယောက်ဖြစ်လာခဲ့ပါတယ်။မမရရအဓိကဆက်ဆောင်ဖြစ်ပါဝင်ရိုက်ကူးခဲ့တဲ့ကားကတော့ရေသူမဆိုတဲ့စကားပဲဖြစ်ပါတယ်။ဒီစကားကိုတော့ Trader Tribution ရိုက်ကူးခဲ့ပြီးမင်းသမီးကတော့တင်တာဝင့်ကျော်ပဲဖြစ်ပါတယ်။